အားလုံးပဲမင်္ဂလာပါရှင်ဆီယာမဝင်းဝင်းလေးရေအချစ်ဤနောက်ဆက်တွဲစာမျက်နှာဆိုတဲ့စာအုပ်ကလေးကိုဆက်ပြီးဖတ်ပြမှာဖြစ်ပါတယ်ကျမနဲ့တူနားဆင်ခံစားကြည့်ပါရှင်အချစ်ဤနောက်ဆက်တွဲစာမျက်နှာအပိုင်း73ဆရာဦးအောင်မြင့်ဤအခန်းထဲတွင်ဆရာကိုစိတ်မချမ်းမြေသောမျက်နှာနှင့်တွေ့ရလေ၏။နှွဲကိုတဖြည်းဖြည်းဆိုးရင်ပူပန်လာစေခဲ့တော့သည်။နှွဲဝင်ထိုင်လိုက်ပြီးသောအခါဆရာကစိတ်ပြက်လက်ပြက်ဟန်ဖြင့်စကားကိုဖြည်းဖြည်းစပြောခဲ့လေ၏။မထင်တာတွေတော့ဖြစ်ခဲ့ပြီဗျာ။ကျွန်တော်မနေ့မနေ့ကလေးကသိခဲ့တယ်။စီသူစာမေးပွဲနောက်ဆုံးရက်ထီဆောင်ခြင်းလို့ဒီနေ့မှပြောပြတာပါ။ဆရာဦးအောင်မြင့်ကြောခိုင်းထားသောနှံရံဤဖြူဖွေးမှုသည်လေထုကိုပါကူးဆက်ဖြူဖွေးသွားစေသည်ဟုနှွယ်ထင်မိ၏အဖြူရောင်တင်တိုက်ကြီးတစ်ခုကအခန်းထဲသို့ပြိုဆင်းကျလာခဲ့သည်ဒေါခင်ဦးနှွယ်မျက်နှာဖွေးနေဖြစ်သွားတာဦးအောင်မြင့်တွေးလိုက်ရလေ၏ရောက်စားကကဲ့သို့တုံတခိုက်ခိုက်တိုးဖြူလေးမဟုတ်တော့ပဲဘဝဘေးအခြေအနေကြောင့်လားသူမရဲ့တိမ်မြုပ်နေသောအရေးချင်းကြောင့်လားမသိတစားတစားထက်မြက်လာခဲ့သောအမျိုးသမီးဤနှုတ်ခမ်းမှဆလိုသွေးရောင်ပြန်လွှမ်းလာခဲ့သည်ချက်ချင်းလိုပြုံးခဲ့လေ၏ဆရာလည်းစိတ်မကောင်းမဖြစ်ပါနဲ့ဆရာကျမအယူအသားဆုံးရင်ဆိုင်ပါမယ်ဘာအတွက်တိုင်တယ်လဲဆိုတာတော့ကျမမသိသေးဘူးပေါ့ဒါပေမဲ့ဘာကြောင့်ကျမကိုတိုင်ခဲ့တိုင်ခဲ့ဆရာကိုတော့ကျမအမှန်ဆုံးအယူအသားဆုံးပြောပြပါမယ်တိုင်တဲ့အကြောင်းရင်းကိုရောဆရာသိရပါပြီလားဥအောင်မြင်အနေငယ်အံ့ဩစွာမျက်မှောင်ကျုပ်သည်ကျွန်တော်မနေ့မနေ့ကအိမ်ကဖုန်းနဲ့တိုင်းယုံကတငယ်ချင်းစီလှမ်းမိခဲ့တာပါကျွန်တော်ခေါင်းထဲမှာဒီကိစ္စကနေရာယူလွန်းလို့မေးမိတာတတ်ထက်ဒေါခင်ဦးနယ်ကိုတိုင်းတဲ့တိုင်းစာကိစ္စဆိုတာဘလို့သိသွားတာလဲခင်ဦးနယ်တက်တက်ရေမောသည်ဆရာပဲစီသူစာမေးပွဲပြီးအောင်စောင့်နေတယ်ဆိုတော့ကျမနဲ့ဆိုင်တဲ့ကိစ္စပဲပေါ့အခုရက်တွေမှာကျမလည်းဆရာလိုပဲစေယုံရဲ့တိုင်းစာအကြောင်းအမြဲစဉ်းစားနေမိတယ်ရေစရာတော့ကောင်းသားပါပဲကျမအတိုင်ခံရလိမ့်မယ်လို့တော့တခါမှမထင်ခဲ့မိဘူးခွဲစိတ်ကူလူနာတယောက်နဲ့ပတ်သက်ပြီးတိုင်နေဆိုတာတော့ပဲသိရပါသေးတယ်ဒေါခင်ဦးနယ်ပင့်သက်ခိုးရှိုက်ခဲ့တာဥအောင်မြင်မြင်ပြအောင်မြင်မိလေ၏ဆရာဝန်နာဤစိတ်ထဲမှာရှိနေပြီးအကြောက်ရွံ့မိဆုံးဖြစ်ကမိမိဤပေါ်ရမှုမပါပဲမိမိထိုးပေးလိုက်သည့်စေနှင့်လူနာကမတည့်ဖြစ်လျက်လူနာ shock ရပြီးတေဆုံးရသောအဖြစ်ဖြစ်ကဝန်နှန်းဆရာဝန်များအတွက်မူတခုပို့၏မိမိအေးစေကူတာမှုဆက်ဆံရေးငွေရေးကြေးရေးလုပ်ပိုင်ခွင့်တစ်ခုခုနဲ့ပတ်သက်ပြီးဌာနဆိုင်ရာသို့တိုင်ကြားခံရခြင်းပထမတစ်ခုကကံကြမ္မာနှင့်သာသက်ဆိုင်၍ဒုတိယတစ်ခုမှာကံကြမ္မာအပြင်တိတ်ခါနှင့်လည်းသက်ဆိုင်၍ယခုဒေါခင်ဦးနယ်မှာမိမိတိတ်ခါအတွက်ရင်ဆိုင်ဖြည့်ရှင်ရပြီတော့မည်တိုင်ကြားစာကမိမြအခြေမြင့်ခိုင်မာတယ်လဲမသိရှိရတော့လဲဒေါခင်ဦးနယ်လိုလှုပ်ရည်ကာရီစေတနာစွမ်းရည်ပြေဝသူတယောက်တို့ထိုးနှက်ချက်ကိုတော့ဥအောင်မြင်းစိတ်မကောင်းဖြစ်မိလေသည်သူ့မြေလက်စေယုံအနေဖြင့်ခွဲစိတ်ကူတာကောင်းတဲ့ရင်အကြောကြားဆုံးလဲဖြစ်တော့အချင်းသူစိတ်မကောင်းဖြစ်ရခြင်းကိုထုတ်ဖော်ပြောပြစရာမလိုအောင်ပင်ဥအောင်မြင်းဤမျက်နှာမှာထင်ထင်ပေါ်လွင်နေခဲ့လေ၏စိတ်မကောင်းတော့မရှိပါနဲ့ဒေါခင်ဦးနယ်ကျွန်တော်တို့လည်းရှိပါသေးတယ်ဝိုင်းမီဖြစ်ရှင်းကြတာပေါ့ဟုတ်ဥအောင်မြင်းကအားပေးနှစ်သိမ့်စွာပြောခဲ့သည်ဒေါခင်ဦးနယ်ကနွမ်းလျှတော့ပြောနေကျေးဇူးတင်ပါတယ်ဆရာဟုတ်ပြောခဲ့လေသည်ဘောထဲကမှတ်တမ်းမှတ်ရာများစနစ်တကျရှိမရှိပြန်လဲစစ်ဆေးနေခဲ့ရာနေ့လေ12နာရီထိုးခဲ့သည်ကိုပင်မသိလိုက်ပြီနှဲ့ခန်းခန်းစီကိုတွန်းဖယ်၍စီသူညီသူနှင့်တငယ်ချင်းများဝုန်းကနေဝင်လာခဲ့မှအချိန်ကိုသတိရတော့သည်သူတို့တွေအားလုံးပြုံးပျော်နေကြသည်သားတို့စာမျက်ပွဲဖြည့်နိုင်ကြလားနှဲ့ကြည်နူးနှစ်သိမ့်စွာကြိုဆိုမိလေ၏မိမိကိုကအားလုံးဖြေနိုင်တယ်တဲ့ညီသူကအကိုပြောရမယ့်စကားကိုဥအောင်ပြောလာခဲ့သည်နှွယ်သူတို့ကိုကြည့်ရင်စိတ်ညင်ညွတ်မှုတွေပါလျားနေခဲ့သည်ဟုတ်တယ်မေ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 လိုချင်တဲ့60ရမှာပဲ60ကမေမေရမှာမှမဟုတ်ပဲตายရမှာလေตาအတွက်မေမေလိုချင်နေတာပါစီသူကနှွယ်စိတ်ကိုမထီတထီခလုတ်တိုက်စေတဲ့နေရာမှာသူ့ဖေဒေါက်တာအောင်သူရနဲ့ဗကြောင်များသွားတူနေရသည်လေသားတို့စာမေးဝယ်ပြီးပြီအထုပ်ပိုးပြင်တော့မယ်ဆိုတာမိမိကိုလာပြောတာပါဘဲကူလဲတာရဲ့ဖဖွားနဲ့မနေ့ပြန်ရန်ကုန်သွားကြမယ်
ရန်ကုန်ရောက်ရင်ဖေဖေစီဖုန်းဆက်မယ်ဖေဖေကလာခေါ်ပြီးသားတို့မော်လမြိုင်မှာလေးစားမယ်လေမိမိနှွဲ့ရင်ထဲမှာစူးနဲ့တွားခဲ့ရသည်နှွဲ့ခွင်းတလာယူပြီးသားတွေနဲ့ဖျားဖို့ခရီးထွက်နန်းနာနေနေနေဖို့စိတ်ကူးကိုစီသူတို့အားပြပြခဲ့သည်အဖေရှိရာမော်လမြိုင်သွားလေဖို့လောက်စိတ်အားမထက်တန်ကြပြီနှွဲ့တက်ပြင်းတိစိတ်ရှိုင်မိရင်ဖြည်းဖြည်းပေါ်သားတို့ရဲ့မိမိတို့အိမ်ကြမှာပြန်တိုင်ပင်ကြသေးတာပေါ့နော်နွေစီသူညီသူတို့ကိုနှစ်သိမ့်ထားမိလေသည်အိမ်ရောက်တော့လဲထုတ်ပြတနာမှမပြေလဲနွေအိပ်ရတဲ့ခနာလေးလဲနေလို့သည်ဥအောင်မြင်ရုံငန်းကထွက်လာကလေးကခေါင်းကတဆစ်ဆစ်ကင်နေခဲ့သည်တင်းကျပ်အောင်ခဲနေကြတာတင်းခံနိုင်ပွဲစိတ်တော့ကဖီစီးမှုတွေကြောင့်ဖြစ်သောခေါင်းကင်နာတန်ရှင်ဟက်ဒေ့ချ်ဟုနွေသိလိုက်ပြီးဒီတဲ့ချိန်တော့နွေမခံနိုင်တော့အိပ်ရမှမလဲခင်နွေပါသာဆေးထိုးလိုက်ဖို့ဆေးပလင်းတွေကိုဖောက်ဆေးဆုပ်ယူနေမိသည်နွေဆိတ်ရှုပ်ထွေးညင်းညူနေသည်ကိုမတိသားဆိုးရွားစွာစီသူကတင်းတင်းမာမာတောင်းဆိုနေခဲ့ပြီ။နွေတပတ်လျှော်သည်။ဒါဆိုလဲခါတိုင်းလိုပဲသားတို့ဖဖေနဲ့ရန်ကုန်မှာတွေ့ရန်ကုန်မှာပဲရှောက်လဲကြမယ်ဆိုရင်မိမိခွင့်ပြုမယ်။ဘာဖြစ်လို့မော်လမြိုင်ထိလိုက်သွားမလဲ။အခြေကျနေတဲ့သူဖဖေရဲ့မိသားစုအနေထိုင်ကိုတွေ့ပြီးသားကြီးခံစားလာရမှာကလွဲလို့ဘာမှအကျိုးမရှိနိုင်ပါဘူးဖေဖေကခေါ်တာပဲဆာမီဝဲပြီးရင်ဖေဖေစီမှာကျောင်းပည့်ရဲ့လာနေကြလို့ခေါ်ထားတာခါတိုင်းအမေကိုဘာသာဆေးထိုးခဲ့ရင်လက်ကိုသွေးကြောပေါ်အောင်လာကိုင်းကူပေးတော့စီသူကခက်တီတီရဲ့ကြည့်နေသည်ဒီမျှမှတ်မိနေတော့ကိုလက်ခုံပေါ်ကသွေးပြန်ကြောကိုပင်နှွယ်ထိုးလို့မမိတော့အဆိုးရာခံရသည်ပဲရှိသည်နှွယ်မကြိုးစားတော့တခါတော့ဆေးထိုးပိုက်ကိုဆေးပြည့်နဲ့ပလတ်စတစ်အမိုက်ပုံနဲ့ပြည့်ထည်သည်ဒီလိုပဲဖေဖေကခေါ်ရင်မမေရမထည်ဘူးလိုက်ပို့ဖို့ဘသူမှမအားဘူးပဲပြောတယ်အခုဖေဖေလာခေါ်မယ်ပြောတော့လေစီသူရဲ့တင်းမာတော့တန်ကိုနွယ်တင်းခံနိုင်တော့ပဲသူကတော့ခေါ်မှာပေါ့သူကသားတို့ကိုဒီချိန်ထိဘာများတာဝန်ယူခဲ့တာရှိလို့လဲတလားနှစ်လားလောက်ကလေးတော့သားတို့ကိုခေါ်ပြီးကောင်းပြနိုင်မှာပေါ့ဘာဆန့်တယ်လဲနွယ်စိတ်တူတောင်စွာမပြောတင်သောစကားကိုပြောမိခဲ့သည်စီသူမျက်နှာလေးရဲကနေဖြစ်သွားခဲ့သည်နွယ်ကိုခက်ဆင်းဆင်းကြည့်လို့ဒါကတော့မိမိကသားတို့ကိုဟိုက်ချက်လုပ်ထားကိုဘာပြောတယ်နွယ်ဒေါသဖြင့်အော်မိသည်ဟုတ်တယ်လေဖေဖေနဲ့သွားနေမယ်ဆိုရင်မိမိကမလွတ်ဘူးအဲ့ဒါသားတို့ကိုအပိုင်စီးထားတာပဲမဟုတ်လားနွယ်နှုတ်ခမ်းသားများနဲ့လက်ဖျားများပင်တုံရင်လာခဲ့သည်မိမိကအပိုင်စီးတာမဟုတ်ဘူးမင်းတို့ဖေဖေကသာမင်းတို့ကိုမလိုချင်လို့စွန့်ပစ်ပြီးအိမ်ကထွက်သွားခဲ့တာဟုအော်ပြောလိုက်ချင်သောစိတ်ကိုနှွဲ့ပါသာတုံတုံရင်ရင်မြို့သိလျက်ပြောချင်တယ်လို့ပြောပါစီသူမင်းတို့ဖေဖေကတော့မင်းတို့ကိုအနီးကပ်စောင့်ရှောက်မှုလည်းမပေးခဲ့တော့ဒီလိုလဲအပြောခံရစရာမရှိဘူးပေါ့သားတို့ကိုမိမိသွားခိုင်းမှာပါလောလောဆယ်မိမိအလုပ်ရှုပ်နေသေးလို့သားတို့သွားဖို့စီစဉ်မပေးနိုင်သေးတာပါဖဖောက်ကလည်းအိမ်မှာရှိနေစေချင်သေးတယ်ညီသူကမျက်နှာချိုသွေးကဒါဖြင့်မနှက်ဖြန်မသွားတော့ပါဘူးမမေတပတ်ခါမှသွားတော့မယ်ဟုဆိုခဲ့သည်ထပ်မပြောနေတော့ညီသူမမေခွင့်ပြုတဲ့အခါသွားရမယ်ဒါပဲနှွေမျက်နှာထားတင်းတင်းထားပြောခဲ့သည်ညီသူမျက်နှာငယ်သွားသည်အနည်းဆုံးညီသူတယောက်ကိုတော့နှွေနိုင်သေးလေသည်ခင်ဦးနှွေအထင်မှားယွင်းခဲ့တာထိုညမှပင်သိရသည်နှွေစည်းကမ်းမှာလူနာကြည့်ပေးနေစေမမေအမောတကောဖြင့်ရောက်လာခဲ့သည်ထိပ်ပြာနေသောမမေမျက်နှာကိုမြင်ရသည်ကနှွဲ့ကိုဆိုးထိတ်နေလာတော့သည်စီသူနဲ့ညီသူနှွဲ့စည်းကန်းထွက်သွားကလေးကတငယ်ချင်းတွေနဲ့ထွက်သွားကြတာခုထိအိမ်ကိုပြန်မရောက်သေးဘူးညနေ၄နာရီလောက်ကရှိမှာပေါ့မိမိလည်းစိတ်ပူလာလို့နှွဲ့လက်မနိုင်လေးကည၈နာရီကိုပြန်နေခဲ့သည်သူတို့နဲ့ဘာတွေပါသွားသေးလဲမမေကြိုးဖို့အိမ်လေးတွေပါတယ်မမေကိုတော့စောင်းငှားထားတာတွေတပြန်ပို့မယ်ပြောသွားတာနွေပူပင်ကြောင်ကြစွာဆေးကမှအမြန်ဆုံးထွက်သည်လူနာများကိုတောင်းပန်ရသည်တောက်ဆေးတွေဆက်ပေးဖို့လှလှစောကိုထားခဲ့သည်မိမိကိုအနောက်မှတင်ကစူပါကက်လေးကိုအရှိန်နှုံးမြင့်ပြီးနွေဆေးရုံဝင်းထဲသို့ပြန်လာခဲ့သည်မကြီးတန်းလမ်းပေါ်မှစိုက်ကားနှင့်ထွက်လာသောမမအီမီနှင့်တွေ့သည်အန်တီအင်ကိုလာမေးလို့စီသူညီသူပြန်မရောက်သေးတာသိတယ်မမမောင်တန်လှနဲ့အဖားချက်တို့စပိန်နဲ့လိုက်သွားတယ်ကိုပီတာကမြို့ရဲဘက်သွားရှာတယ်ဦးသက်စော်နိုင်နဲ့ကိုတင်မြင့်ကဆရာကြီးကနဲ့တွားကြတယ်။မမစိတ်မပူနဲ့ရှာနေကြပြီဆိုတာခုပဲဆေးကောင်ကျွန်မလာပြောမလို့။ကျေးဇူးပဲမမအင်မီ။နွယ်မျိုးတစ်ပတ်တော့လိုက်ကြည့်လိုက်အောင်မယ်။ကုန်းစုတွေကတငယ်ချင်းအခင်းကိုသူတို့တွားကျင်နေပြောတန်ကြတယ်။အဲ့ဒီများရှိမလားလို့မမအင်မီလိုက်ခဲ့ပေးမလား။လိုက်ခဲ့မယ်လီ
မိမိအိမ်ထိနွယ်လိုက်မပို့တော့နော်အိမ်ရောက်ရင်ထိုင်ရစီပင်တပြတောက်ထားလိုက်ပါဦးစိတ်မပူပါနဲ့မိမိသူတို့ဝိုးဝေးသွားမှာမဟုတ်ပါဘူးနွယ်ဆိုင်ကယ်ကိုကြွေကမမအိမ်မီကိုစောင့်တင်သည်နွယ်ဖြည်းဖြည်းနဲ့စိတ်ရည်သွားနော်မိမိလှမ်းပြောသည့်တန်ကဆိုင်ကယ်ဆက်တန်နဲ့ရောထွေးကနောက်မှကြံခဲ့လေ၏မြေလဲမျိုးရဲ့မျိုးဘက်လမ်းလေးအတိုင်းစူပါကက်ကိုအချိန်မှန်မှန်တင်လာခဲ့သည်နေမျိုးလေးရဲ့ညချမ်းမှာတိတ်ဆိတ်စပြူပြီးမိရိုင်များမှာမိချောင်းအယောင်ကမလင်းလှပဲပြာလဲနေခဲ့သည်မျိုးလေတွင်တော့ကက်ဆက်သချင်းတန်တွေဖြင့်စီကားဆူညံနေစေမျိုးဘက်လမ်းလေးကကားကိတ်နှင့်ဘူတာယုံကိုဖျက်သွားခဲ့သည်နေလေကစီသူညီသူရန်ကုန်သွားဖို့ပူဇော်ခဲ့တာနှွေတရီရသည်ကားကိတ်တွင်နှွေဆိုင်ကယ်ကိုအရှင်လျှော်မိလေသည်ကားတွေအဝင်ထွက်ဖြင့်စီကားရှုပ်ထွေးနေသေးစေ။ကားဂိတ်လက်မှတ်ယုံအဆောက်အုံလေးရှိတွင်ဆိုင်ကယ်ရက်မိသည်နှင့်ဂိမ်းမိုးနှင့်တူတူထွက်လာကနှုတ်ဆက်လေသည်။ဆီယမာကြီးနဲ့ဒေါက်တာတို့ပါလား။နွယ်နှင့်မမအိမ်မီကိုလူသိများလာတာအခုမှပင်နွယ်သိရှိရတော့သည်။မမအိမ်မီပါလာတာအဖော်ရလာလေသည်။မမအိမ်မီကအကျိုးအကြောင်းပြောပြခဲ့သည်။ဒေါက်တာသားတွေကိုကျွန်တော်တို့ကောင်းကောင်းသိပါတယ်။သိကြပါတယ်။ညနေပိုင်းရန်ကုန်ထွက်တဲ့ကားတွေမှာတော့ကလေးတွေပါမသွားကြပါဘူးဂိတ်မှုကရီမွန်စွာပြပြခဲ့သည်ကျေးဇူးတင်ပါတယ်နွယ်တို့နှုတ်ဆက်ထွက်ခွာခဲ့သည်မြို့ပတ်လမ်းလေးအတိုင်းဘူတာယုံစီတို့ဝင်ခဲ့သည်ညနေရထားနဲ့လည်းပါသွားတာမတွေ့လိုက်ကြဘူတာဝင်ထဲမှာနေတော့ရုံပိုင်းကြီးကိုတိုင်းဘူတာယုံထဲမှာလိုက်ဆုံဆန်းပေးခဲ့သည်နွယ်ကျေးဇူးစကားပြောဆိုနှုတ်ဆက်ထွက်ခဲ့ရလျက်တစားထက်တစားပိုပြီးစိတ်ပူပင်လာခဲ့ပြီဗီဒီယိုရုံရှိတွင်ခဏရက်ခါရှာဖွေသည်စာမေးပွဲရမို့လူတွေတိုးဝေးစီကနေသည်ရုပ်ရှင်ရုံတန်းပတ်မှလည်းမရှိမြို့ပြင်ကရာခဲများစီတို့ထွက်ခဲ့သည်တဲဆင်မီမရှိ၍ဒီဘက်မှမှောင်လာ၏ဒီနာကအခင်းတွေကိုចောင်းသားတွေခါတိုင်းလာတတ်ကြပေမဲ့ဒီညက်နေတော့လာတာမတွေ့ဘူးဟုကိုကြီးပြောပြကြသည်မြို့ပြင်ခင်းများမှပြန်လာခဲ့စဉ်မြေလက်မြို့ဝင်မှမြို့ဦးစီဒီခြေတော်ရင်ရှိပွဲကင်းကိုကွင်းမြင်ကျဲကြီးထဲမှမီးရောင်ဆုံးလင်းလို့လှမ်းမြင်ရလေ၏မြို့ဦးစေဒီဖျားပွဲတော်ကသားတို့စာမေးပွဲဖြစ်နေစဉ်ကပင်ပြီးခဲ့သည်ဖျားပွဲပြီးရင်ဇက်ပွဲကြီးများဆက်ခဲ့တာတနွေလုံးဖြစ်လေ၏အနီးပတ်ဝန်းကျင်ကပွဲလာကြည့်သူများဖြင့်စီကားလှလေသည်ပွဲကင်းရောက်ဖို့မြို့ပြင်ရက်ကွက်လူနေအိမ်ကျဲကျဲကိုဖျက်ရမည်ညွေသွားရမလားစဉ်းစားနေကြိုက်ပွဲကင်းဘက်ကတော့ဆေးရုံကရောက်ကြမှာပဲမမကျမတို့ပြောင်းရင်ကောင်းမယ်ထင်တယ်ဟိုမှာပြောင်းရောက်ချင်းရောက်နေမှာမောင်လဲတော်တော်မောင်နေခဲ့ပြီည9နာရီကျော်နေခဲ့ပြီဖြစ်လေ၏နွယ်တပြင်းချမိကအင်းလေးပြန်ကြပါစို့ပွဲကင်းတော့သူတို့မသွားကြဘူးထင်ပါတယ်ဆေးရုံမှာပွဲကင်းတွေကရံပွဲတွေထိပ်ပေါက်ခေါင်းကွဲတွေချုပ်နေရတာသူတို့လည်းမြင်နေတာပဲဒါကြောင့်နွယ်သူတို့ကိုဘယ်တော့မှပြေးမသွားခဲ့ဘူးခုမှပြန်မရောက်သေးရင်မြို့နယ်မှူးကြီးကိုပဲအကူအညီတောင်းရတော့မှာပါပဲနွယ်စူပါကက်လေးကိုဆေးရုံဘက်သို့ပြန်လှည့်ကလမ်းရှင်းသမျှအရှိန်ညှင့်လို့စီးခဲ့မိလေ၏နွယ်စူပါကက်လေးကိုဆေးရုံဘက်သို့ပြန်လှည့်ကလမ်းရှင်းသမျှအရှိန်မြှင့်လို့စီးခဲ့မိလေ၏နွယ်ဆေးရုံဝင်းထဲသို့ကြွေချိုးဝင်လာခဲ့သည်ဆေးရုံဆင်းဝင်မိရအောင်တွင်ကားရစည်းရထားတာလှမ်းမြင်ရသည်နွယ်နှင့်မမအီမီရဲ့ကျင်သားရနေသောမျက်လုံးများကကားနီးမှလှုပ်ရှားနေကြသောချက်ချေနေယူနီဖောင်းနှင့်လူရွယ်လေးများကိုအဝေးကပင်တီးမိလေ၏ဟုတ်တော့အလုတ်ကအရေးထဲမှမများအောင်ပဲထင်တယ်မမအီမီအတန်ထွက်ကြီးလေ၏ဆိုင်ကယ်မီးရောင်ဖြင့်ထိုကားမှာဆရာကြီး၏ဆန်နီပစ်ကက်လေးဖြစ်နေခဲ့တာမြင်တွေ့ရလေ၏စေတူညီသူတို့ကိုသွားရှာဖွေသည့်ကနွေတုံလို့စွာဆက်ရဲမိလေသည်ကားနေတွင်လူနာကိုဆေးရုံတွင်သို့တည်ယူသွားပြီးစအခြေအနေမျိုးတွေ့ရသည်ချစ်ချင်နီလေးများကခါတိုင်းလူနာပို့ရောက်ကြသည့်ထက်များနေခဲ့သည်ဆေးရုံဝင်းကဝန်ထမ်းအချို့မျက်နှာကိုလည်းမြင်နေရသည်နွေရင်တွေအခုံမြန်ကမျက်လုံးများပြဝေလာခဲ့သည်ညီကိုနှစ်ယောက်ကိုဖီယိုဖီရဲ့လူတွေကြားမှရှာလို့မတွေ့သေးညီသူရဲ့တုံလှုပ်ခြောက်ခြားနေသောအတန်လေးကိုစကြရသည်မိမေညီသူကလူတွေကြားထဲကနွေစီပြေးလာကနွေလက်ကိုကင်ဆွဲခဲ့သည်နွေညီသူပခုံးလေးကိုပွေဖက်မိ၏စီသူဩတာနွေအတန်ဟုမမမီလာအောင်တုံရင်ကွဲရှာနေသောအတန်နှင့်မိမိသည်တားဒီမှာမိမေစေယုံနယ်ကပြန်ပြေးထွက်လာခဲ့သောစီသူကနှွဲ့ထန်သို့မောဟိုက်စွာရောက်လာခဲ့သည်နေလေကလေးကစီသူဝှစ်ဆင်ထားသောအဲရိုတီရှပ်ဖြူဖြူလေးတွင်စွန်းပေကွက်နေသည့်ညီညိုညိုသွေးကွက်များဖြစ်လေ၏ဒီမြသွေးသည်အနိဋ္ဌာယုံတွင်နှင့်ရင်းနှီးခဲ့သူဖြစ်လျက်
စီသူကိုတွေးများဆုံးပြီးကွယ်လို့တွေးရသည်ကနှွဲ့ကိုတုံလှုပ်ချောက်ချစေခဲ့တော့သည်။ဒါဘာမှမဖြစ်ပါဘူးမမေ။စီသူကနှွဲ့နေသူရောက်လာခဲ့ရင်ချက်ချင်းပြောကနှွဲ့တုံလှုပ်ချောက်ချမှုကိုတတ်သားစေခဲ့လေ၏။နှွဲ့မှာစီသူကိုလှမ်းဖက်လိုက်ပင်မဲ့တုံရင်နေခဲ့စေ။တုံလှုပ်စွာနှွဲ့အော်မေးခဲ့မိလေသည်။ဒီမှာဘာဖြစ်နေကြတာလဲ။မမပြန်ရောက်လာပြီ။မမကိုလိုက်ရှာခိုင်းနေကြတာ။ဆရာတက်စော်နိုင် step 1နဲ့အခုပဲရောက်လာတယ်မမရေဆရာကိုလာကြည့်ပေးပါဦးလှလှစော်ရဲ့တုံရင်နေသောစကားသံများနဲ့အတူနှော်အီမီရဲ့နှုတ်ထွက်မိရာထွက်ရာအော်ဟစ်လိုက်တဲ့နှုတ်ကနှဲ့နေမှာပေါက်ကွဲဆူဝေးသွားခဲ့လေတော့သည်အလိုဖျားဖျားနှဲ့ဖျားတားလိုက်မိခဲ့သည်အရေးပေါ်အခန်းထဲမှာလူတွေဝိုင်းအောင်ပြစ်ကျက်နေခဲ့သည်စကားသံတွေစူညံပြောဆိုနေကြ၏ဖေကြပါဦးဆရာဝန်ကြည့်မယ်လလစောအတန်ကထိုးမဖောက်နိုင်ခင်ခင်ဦးနယ်တို့လူစုဝင်လာခဲ့သူကိုမြင်တော့ကြက်ချီနေရဲဘော်လေးတယောက်ကလန့်ရှင်းပေးရလေ၏လူစုလူဝေးရှဲသွားကြသည်လူအုပ်အလဲကျမ်းမြင်ပေါ်ချထားသောထန်းစင်မော်တွင်သွေးဆုပ်ဖြူဖွေးငြိမ်သက်နေသောသက်စော်နိုင်ကိုတွေ့ကြရသည်ကြက်ချီနေလေးများနှင့်မောင်ဆိုးမောင်တန်လှတို့ကသူတို့ထန်းစင်မော်မှခရင်မော်တို့မရွှေ့ဖို့ဟန်ပြင်နေခဲ့သည်မရွှေ့နဲ့ဟန်တားရင်နွေသူ့အနီးမှာဒူးထောက်ထိုင်ချမိလေ၏အာကိုရမဲ့သောကြောက်စိတ်များလွှမ်းရင်းကသူ့လက်ကဝဲမှသွေးခုံနှောင်းကိုဆမ်းမိသည်အလွန်ဖြော့တော့သောသွေးခုံချက်လေးကမိတခါမမိတလေသွေးပေါင်ချိန်60အောက်မှပဲရှိမှသိကြနေခဲ့သည်ကိုခန္ဓာတနည်းရရမှသွေးရိုစီးထွက်နေခြင်းလက္ခဏာလူနာမရွှေ့နဲ့ထန်းစင်မှာတခါတည်းခရင်မော်တင်ခရင်ချင်းမြောက်ထားနွေနှုံမှာညွန်ကြားနေကြစကားများထွက်လာကြသည်DS နှလုံးပြိုင်သူမြန်သွင်းမယ်ဇတိုက်လိုပြောနေရင်ကဒဏ်ရာကိုရှာဖွေနေမိသည်တက်စော်နိုင်ဤအင်းကြီးအောက်ပိုင်းရောပစိုးပါသွေးတွေဆူရွှဲနေခဲ့သည်ဝမ်ပိုက်ကိုမျက်နှာတုပ်ပွားတစ်ထည်နှင်ပတ်ထားကအပေါ်မှကျူတချောင်းနှင်ချီထားခဲ့လေ၏မျက်နှာတုပ်ပွားမှလည်းသွေးတွေဒဏ်ရာကဝမ်ပိုက်မှပဲတို့ကြက်ချင်နေစီကန်းနဲ့ဘလောက်မှမဝေးဘူးဆရာဝင်လာတော့တို့ကိုယ်တော်နှုတ်ဆက်သွားသေးလားမိတယ်အားလုံးအချုပ်ထဲရောက်ပြီနွေနေမှာတယောက်တခွန်ပြောဆိုနေတဲ့တွေဆူညံနေခဲ့သည်နွေဘာမှမသိမကြားခြင်းနွေသိခြင်းဆုံးကဒံယာရဲ့အတိမ်နဲ့နှင့်ဘလို့ဘလောက်ထိထိခိုက်သွားသလဲနွေရုပ်ဘက်မှာသက်စော်နိုင်ရှိမှလားသက်စော်နိုင်မင်းအခုစိတ်ယုံရောက်နေပြီနော်ကိုလိုအားလုံးရှိတယ်ကြားရင်လိုက်ငြိမ်သက်ဖြူဖြော့နေသောသက်စော်နိုင်ကိုနွေကညင်သာစွာစကားမိကြည့်ခဲ့သည်ကျွန်တော်သိပါတယ်မမနွေလေတန်းတိုးရော့စွာသက်စော်နိုင်ဖြေခဲ့သည်တိတ်ဆိတ်အာယူနေပြီမမျက်လုံးတွေပြနေတယ်ကျွန်တော်ဘာမှမမြင်ရဘူးနှွေရင်ထဲမှာဆိုးနှစ်တုံလုံးမိသည်သွေးဆုပ်ခြင်းလက္ခဏာနှွေလုံးသက်မှာရံဖန်ရံခါကြားရတတ်သောစကားလူနာတယောက်ဤနောက်ဆုံးစကားဖြစ်သွားတတ်တယ်လီဒဏ်ရာရသောနေရာကဆေးရုံအထိရောက်လာခဲ့သောလှုပ်ရှားမှုနှင့်ပင်သူသတိလင်းနေလောက်ပြီဖြစ်လေ၏မောင်တင်လှအဖချက်အပြင်လူတွေကိုနှင်တော့ဆေးရုံတကားတဘာတည်းပိတ်ထားစို့တကားနာမှာတယောက်ဆောင်မှာတစားတစားပုံများလာသောလူစုလူဝေးကိုအပြင်သို့အားလုံးထွက်စေခဲ့၏အားလုံးသိနေသောလူနာရှိမှတယောက်တခွန်စကားတွေပြောချင်ရာမပြောကြစေလို့ယောဂပိုးဝင်ဖို့အန္တရာယ်လေးကြည့်နှွေတန်ရာကြည့်သည့်အခါမသက်ဆိုင်သူတွေဘသူမှမရှိစေခြင်းသွေးဥစုပါလေသက်စော်နိုင်အိုးဥတင်ထွန်းရေသွေးရှာရအောင်အခုချက်ချင်းနှစ်ပလင်းပြိုင်သွင်းခြင်းနဲ့တက်ခွဲမှုဥတင်ထုံးကအရေးပေါ်လူနာကြည့်တော့ခမ်းမှာသူလဲရောက်နေခဲ့သည်စိတ်ချပါမမဥသက်စော်နိုင်အတွက်သွေးတန့်ဆုံးရရစီပါမယ်ကျွန်တော်လဲအိုပါပဲနှွေထိုးရမီဆေးမျိုးမြည်တွေတန်းစီရွပြသည့်အတိုင်းနတ်တွေကလာထိုးပေးနေကြ၏သွေးမရခင်ဒရစ်ပလဲများမြ мян ချထားကြသည်မမမော်ဖင်းထိုးပြီနော်ငူးရစ်ဆေးသုံးတော့မည်မို့နှွေကိုအသည့်ပေးကထုံးစံအတိုင်းပလင်းခွန်လေးကိုလာပြ၏နာကျင်လူလင့်ခြင်းမရှိအောင်မော်ဖင်းစေတုံးခြင်းပေမဲ့သက်စော်နိုင်ကတခြားလုံးတည်ငြိမ်စွာရှိနေခဲ့သည်မငြင်းညူခဲ့ဆရာဥယျာဉ်မျိုးတို့ဆရာကြီးတို့ကိုရောအကြောင်းကြားပြီလားအားလုံးအကြောင်းကြားလိုက်ပါပြီမမဒဏ်ရာကိုစစ်ဆေးခံနိုင်မှုသက်စော်နိုင်၏အခြေအနေကအခွင့်ပြုမိခြင်းကိုနှွေဆောင်ဆိုင်နေမိလေသည်သက်စော်နိုင်ကရင်ထက်မှာတည်ငြိမ်ငြိမ်သက်စွာလဲရောက်နေခဲ့သည်ဆရာဝန်တယောက်ဖြစ်၍စိုးရိမ်ပွဲသူ့အခြေအနေရိပ်ဆားမိခဲ့မည်ပြီသို့သောသူ့ရဲ့နာကျင်မှုသူရဲ့တုံလုံးမှုများကိုမမြင်ရ။သက်စော်နိုင်တည်ငြိမ်ရဲရင်စွာဝေဒနာကိုခံစားနေခဲ့စဉ်ခင်ဦးနယ်ကသူ့ကိုကုသပေးနိုင်ဖို့တည်ငြိမ်စွာစီစဉ်နေခဲ့သည်။ဆရာဦးအောင်မြင့်ဥယျာဉ်မျိုးဒေါ်မူရတင်တို့တူပြီးတူရောက်လာခဲ့ကြသည်။
သွေးတပလင်ဝင်ပြီးသောအခါဆရာဝန်များကသူတန်ရာကိုစစ်ဆေးခဲ့ကြသည်။ဝမ်းပိုက်ပြင်ဤညာဘက်အပေါ်ဘက်မှထိုးဝင်သွားသောဓာတ်တန်ရာကိုတွေ့ရသည်။ဓာတ်ဝင်သည့်နေရာမှာအသေးနေရာဤအောက်ဖက်မှဝင်သွားခဲ့သည်။ဒီမြသွေးပေါင်ကျသွေးဆုပ်ဖြူလျော်နေပုံနဲ့အသေးအထိထိခိုက်ဆုပ်ပြဲသွားစေသည့်ဒဏ်ရာသာပါပဲ။အတွေ့အကြုံများသောဆရာဦးအောင်မြင့်နှင့်ဥယျာဉ်မြို့တို့လည်းတသဘောတည်းထင်မြင်ကြလေ၏။ဒီတဲ့ကျင်း Operation Theater ပြင်ဆင်လာတော့အတန်တိုးတိတ်လာတာမြေလက်ဆေးရုံလေးရာဇဝံမှမရှိခဲ့ဘူး။တိတ်ဆိတ်ခြင်းနဲ့အတူခြောက်ခြားတုန်လှုပ်ခြင်းကမျက်နှာတွေပေါ်မှာလေတံတိုးတိုးတွေထဲမှာဖြင်းညင်းစွာသတိထားလှုပ်ဆောင်နေသောလှုပ်ရှားဆောင်ရွက်မှုတိုင်းမှာရှိနေခဲ့လေသည်။ဆရာဦးအောင်မြင့်၏အစဉ်အေးဆေးသောမျက်နှာတွင်ပင်စိတ်မချမ်းမြေ့ရိပ်ပေါ်နေခဲ့၏။သူခံစားခဲ့ရသောကျမဆိုးကြီးကိုပြန်ပြောင်းသတိရနိုင်မိ၏။သူ့ပေါ်တစ်ချိန်ကြာရောက်ခဲ့ပြီးသောကျမဆိုးကြီးကနောက်တစ်ချိန်ပြန်ကြော့လာကသူ့ညီငယ်ကဲ့သို့ချစ်ခင်ရသည့်သက်စော်နိုင်ပေါ်ကြာရောက်တော်ပြန်သည်လား။ဒေါက်တာရင်မျိုးမှာစောက်တီးရမရဆုံးဖြစ်နေခဲ့သည်။တည်တန်းစစ်ချက်လာယူသောရဲစခန်းမှုနှင့်တရားသူကြီးရှေ့မှောက်မှပဲ။ Sorry ပြန်တော့လူတံပိုးတစ်စမ်းမှမရှိရဲကောင်းလေကြောင့်ကိုညီတာတစ်ခုခုဖြစ်ရင်တော့သူ့မျက်နှာငိုတော့မလို့ညိုမဲနေကြတော့သည်ဒေါ်မူရကတော့ထိတ်လန့်တုန်လုံးနေမိလေ၏ဇက်ပွဲညာပွဲစေကင်းတို့သူမနှင့်မက်ကျင်တီတို့မနေ့ကပင်သွားကြဖို့စိတ်ကူးမိခဲ့သေးသည်ဘေးတွင်လက္ခဏာဆိုင်ကန်တသက်ရရလေးတွေရှိသည်တဲ့ဂျူဒီအားတဲ့နေ့အေးအေးဆေးဆေးသွားကြဖို့တိုင်ပင်မိခဲ့သေး၏တွေ့ကြည့်မိရင်ကြောချမ်းစရာသူတို့သုံးဦးကတိတ်ဆိတ်စွာထိုင်နေကြသည်တော်ခင်ဦးနယ်နားနေခင်းတဲ့သူဝင်လာခဲ့သည်ဦးအောင်မြင်တို့ဦးတီကပီပီက180မှာညှိနေပါပြီဆရာကျမတို့စကားပြောကြပါစို့အတန်ရှည်ဆွဲကအင်းတန်မှာညှင်းညူတဲ့တခုနဲ့ဦးအောင်မြင်ဒုတ်ောက်ကိုကင်လို့ဆရက်လေ၏သူဦးဆောင်၍ဖြည်းဖြည်းလျှောက်သွားရနောက်တော့ကြံဆရာဝန်များတိတ်ဆိတ်စွာလိုက်ပါခဲ့ကြလေ၏ဦးအောင်မြင်အတွက်သက်စော်နိုင်ဤခရင်ကောင်းရင်ပဲပဲပြီးမှထိုင်ကုန်လေးတစ်လုံးချထားပေးခဲ့သည်ထိုထိုင်ကုန်တွင်ဦးအောင်မြင်ဝင်ထိုင်ခဲ့သည်ကျန်ဆရာဝန်များသူ့အနီးမှဝိုင်း၍ရက်လိုက်ကြသည့်တိုင်သက်စော်နိုင်၏မျက်နှာကအဝေးမှလွင်မျောနေဟန်ရှိခဲ့သည်ပတ်ဝန်းကျင်လှုပ်ရှားမှုများကသူ့နှင့်မသက်ဆိုင်တော့သလိုညှိတက်နေခဲ့သည်ဦးအောင်မြင်ကသက်စော်နိုင်၏လက်ကဝတ်ကိုအသာအရာဆုပ်ကိုင်ခဲ့သည်ဆရာအဆစကားပြောတော့အတန်မာတိုးပင်မဲ့တည်ငြိမ်ပြသားမှုတော့ရှိခဲ့သည်သက်စော်နိုင်နေသားရဲ့လားဟုတ်ကဲ့ဆရာကြီးသက်စော်နိုင်အတန်ကအဝေးကြီးကလာရသလိုဖြော့တော့နွမ်းနယ်နေခဲ့သည်ဆရာတို့အားလုံးရှိနေကြတယ်တဆေးယုံလုံးမှာပဲမင်းကိုသွင်းတဲ့သွေးတွေလည်းဆေးယုံဝန်ထမ်းတွေကပေးကြတာပါဆရာတို့မင်းကိုခွဲစိတ်ကူတာဖို့တော့လို့လိမ့်မယ်ဒေါက်ခင်ဦးနယ်ကဆက်ပြီးရှင်းပြပါလိမ့်မယ်သက်စော်နိုင်မျက်လုံးများမဖွင့်ပဲအတန်ဖြော့တော်စွာဖြင့်အားလုံးကိုကျေးဇူးတင်ပါတယ်ဟုတ်သားပြောခဲ့၏ခင်ဦးနယ်ကသက်စော်နိုင်ကြလောက်အောင်ခါညွတ်ခါစကားစတင်ပြောခဲ့သည်။နှူးညံ့တည်ငြိမ်စွာခင်ဦးနယ်ရှင်းပြခဲ့သည်။သက်စော်နိုင်တန်ရာအတွက်ကိုတို့အခုဝမ်းပိုက်ကိုဖွင့်ဖို့လိုအပ်တယ်လို့ရှေ့ဆက်ခွဲစိတ်ကူတာခြင်းလုပ်ကြမယ်။တန်ရာအခြေအနေရောမင်းရဲ့အခြေအနေကကောင်းပါလေ။ကိုပြောတာတွေမင်းနားလည်ပါရဲ့နော်။သက်စော်နိုင်ကောင်းညင်ပြခဲ့သည်။နှွေစကားမဆက်နိုင်သေးမီ။တန်ရာအကြောင်းသိချင်တယ်သက်စော်နိုင်တိုးရိပ်စွာမိခဲ့သည်။နွယ်ဆရာဦးအောင်မြင်တို့လှမ်းကြည့်မိလေ၏။ဦးအောင်မြင်ကမတက်တာသလိုခေါင်းနှိပ်ပြခဲ့သည်။ဆရာကြီးနဲ့ကိုရိုအလုံးကလီဗာတီရရသွားတယ်လို့ခံမှန်းထားကြသည်။သက်စော်နိုင်ရဲ့မျက်နှာတွင်မြည်တိုးမျှအပြောင်းလဲမရှိ။ကျွန်တော်လည်းအဲ့လိုပဲထင်တယ်။ဟုတ်တိုးညင်းစွာဆိုခဲ့သည်။နွယ်ဤခွဲစိတ်ကူတာဆောင်မှာမျက်လှည့်အိမ်ဟုတင်စားရသည်။ဝမ်းပိုက်ထဲကပြဿနာတွေကိုကူတာတက်မြောက်စေခဲ့သော ASW ရဲ့သူတန်ရာပေါ်သူခမန်းချက်ကိုနှွေမချိစွာနားထောင်လိုက်ရသည်ခွဲစိတ်ပြေဖို့အတွက်ကွန်ဆန့်ကိုဆရာကြီးမင်းကိုစားလက်မထိုးပေးလိမ့်မယ်သက်စော်နိုင်မျက်နှာတွင်အပြုံးရိပ်လေးရေးရေးထင်လာသလိုတွေ့လိုက်ကြရလျက်ကျွန်တော်ထိုးပါမယ်ဆရာဝန်လူရွယ်တွင်လူနာရှင်မရှိခဲ့အတူနေဦးလေးကြီးလည်းမရှိပေရန်ကုန်ဆေးဝယ်ပြန်သွားခဲ့သည်နောင်ပြဿနာမရှိလေအောင်ဆရာကြီးမှလူနာရှင်ဖြစ်တာဝန်ယူမိကိုဆရာဝန်လူငယ်ကတာဝန်မကြီးစေခဲ့ခွဲစိတ်ရန်သဘောတူကြောင်းလက်မှတ်ထိုးခဲ့သည်သူ့လက်မှတ်အောက်ကတော်ဆက်ပုံနေရာတွင်ကိုရိုင်းဟုရေးခဲ့တာကြီးကဥယျာဉ်မြို့မျက်နှာကြီးတစ်ဖက်သို့လှည့်သွားခဲ့လေ၏မင်းအိပ်ပျော်သွားလိမ့်မယ်ပြန်နိုးလာတဲ့အခါမှာအားလုံးကောင်းသွားမှာပါသက်စော်နိုင်
ຫນွေກຄင်ອຸຫນွေໂຕຕະສໍຫນາຍໂນຄວဲໄສລຸນາມຍາໂກຈိန်ພັນມຍາສວາປ້ຽວແກບູດີສະກາລີໂກນູຍ່ແຍນຍິນຕາສວາປ້ຽວແກແຫຼງຕະສໍຫນາຍງາອະປ່ຽວຍີຍີໂກຄ້ອງອະຕາຍາຫຍິປຍາແກລີດີອູ້ອອງມຽນຍ໌ນິດສາດູວາວິດຍາມາເມຊີມະປີ້ມີລຸນາຄ້ອງຍິນຫນွေຍັດຄາພະຍາຕຍາຕັນງາຍະລະນາຕົ້ມມາໂກອາຍຸງປິ່ເດຈິນເມສ່ອງຍັດພ່ວຍໂລໂກສ່ອງຍ່ວຍຍິນແຫຼງມິດຕ
ေကြပြီ။ဒီတဲ့ချိန်တော့ဥအောင်မြင်ကသူ့ဤအကျင့်သိက္ခာနဲ့တိုင်တည်၍လှုပ်ဆောင်မိလေ၏။သက်ဆောင်နိုင်ကိုဒေါခင်မြတ်သည်ကအကျော်မှမေးစေးဆထုတ်ခဲ့သည်။သူ့ခန္ဓာကိုတဖြည်းဖြည်းပြော့ကျလာခဲ့သည့်အထီးဆောင်ကမေးစေးငွေကိုစား၍ရှူနိုင်စေဖို့လေအိတ်ကိုညှစ်ပေးခြင်းဖြင့်မခင်မြိုင်ကအသက်ရှူအားပေးနေခဲ့သည်။တော်မူရာကသွေးပေါင်ချိန်သွေးခုန်နှောင်းပါဝင်သက်ဆောင်နိုင်အခြေအနေစောင့်ကြည့်ပေးနေခဲ့၏။အသက်မှန်မှန်ရှူလာစဉ်ဥအောင်မြင်အသက်ရှူသောအချိန်ကိုရည်တွက်ခါမေးစေးငွေကိုဖြည်းဖြည်းချင်းလွှတ်တင်ပေးခဲ့သည်။မခင်မြိုင်ကိုလက်ပြကလေအိတ်အကူကိုရက်စေ၏။မေးစေးထိုးစေးနှင့်မေးစေးငွေအောက်တွင်အသက်မှန်မှန်ရှူရင်းသက်စော်နိုင်သတိကင်းလို့မိမျောသွားခဲ့လေ၏။နာကျင်မှုကိုမသိတော့စွာခွဲစိတ်ခံဖို့အစဉ်သင့်ရှိနေခဲ့ပြီ။မေးစေးကိုစောင့်နေသောခွဲစိတ်မှုအဖွဲ့ကောင်းဆောင်ဒေါခင်ဦးနွယ်သူဥအောင်မြင်အချက်ပြလိုက်ခဲ့သည်။တော်ခင်ဦးနွယ်ကခေါင်းနှင်းပြလိုက်ပြီးခွဲစိတ်မှုကစတင်ခဲ့လေတော့ဤ။ဥအောင်မြင်မှရက်လိုက်။ကြကြမရက်နိုင်သည့်အခါပြန်ထိုင်လိုက်ဖြင့်ခွဲစိတ်ကုသမှုများကိုကြည်နေမိလေဤ။စိတ်ထဲကဖျားကုံတော်များကိုပါဠိလိုတလှည့်အနက်အထိပ်ပဲတလှည့်ရွတ်ဆိုနေခဲ့ရင်းဖြစ်လေသည်။နားဆင်ပေးရတာအားလုံးကိုကျေးဇူးတင်ပါတယ်ရှင်။ကျမတို့အပိုင်း14မှာပြန်ဆုံကြမယ်နော်။ကောင်းသောနေ့လေးဖြစ်ပါစေရှင်။